มิงลาวาเช่อคุชิงอาซาปีรีดิโอเอ็นยูจีซงลาเซชาวเยนี่ญาปายปิรินเตียเมียโกผัดจาปีตัวมาဖြစ်ပါတယ်ရှင်จมะหน่วยอุไมมาอคุมกောက်ခံရမှာပြည်သူလူထုဝင်ထုတ်ဝင်ပိုးမဖြစ်စေရေးကိုအလေးထားဖို့ပြည်တော်စုဝင်ကြီးချုပ်ပြောကြားတဲ့သတင်းကိုပထမဆုံးတင်ပြပေးချင်ပါတယ်ဇွန်လ15ရက်နေ့တွင်ပြုလုပ်သောကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးပေါ်ဆောင်မှုဘဟုကော်မတီအစည်းအဝေးအမှတ်စဉ်24မြင်းဆောင်2023တွင်အခွန်ကောက်ခံရမှာပြည်သူလူထုအတွက်ဝင်ထုတ်ဝင်ပိုးမဖြစ်စေရေးကိုအလေးထားဖို့ပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကပြောကြားခဲ့ပါသည်။တော်လှန်ရေးအစုအဖွဲ့များ၏ကျေပြန့်လာတဲ့အုပ်ချုပ်ရေးနေမြေပေါ်ပြည်သူဝန်ဆောင်မှုကဏ္ဍနဲ့ပြည်သူ့ဗန္ဓာစီမံခန့်ခွဲမှုစနစ်ဟအရေးကြီးပြီးအခွန်ကောက်ခံရမှာပြည်သူလူထုဝန်ထုတ်ဝန်ပိုးမဖြစ်စေရေးကိုအလေးထားရမည်ဖြစ်ကြောင်းတော်လှန်ရေးဖြစ်စဉ်ရဲ့ဖြစ်ပေါ်တိုးတက်မှုအခြေအနေဟာအကောင့်နာတွေတွေ့ရှိရပြီးအင်အားတွေကိုစုစည်းပြီးညီညီငွတ်ငွတ်နဲ့တော်လှန်ရေးအောင်မြင်သည့်အထိအတူလက်တွဲလှုပ်ဆောင်နိုင်ကြရန်ဖြစ်ကြောင်းဝန်ကြီးချုပ်ကဆိုပါတယ်။ဒါ့အပြင်ဗဟုကော်မတီအနေနဲ့ပြည်내အတိုင်းပင်ခံကောင်စီများနဲ့တွေ့ဆုံရရင်ဖြစ်စေ၊လွတ်တော်ကိုစားပြုကော်မတီများနဲ့တွေ့ဆုံကြသည့်အစည်းအဝေးများ၌ဖြစ်စေ၊လက်ရှိ NUG ကချမှတ်ထားသောမူဝါဒ၊လုပ်ငန်းဆောင်ရွက်မှုချိတ်ဆက်မှုများကိုစနစ်တကျတည်ပေးခြင်းတိလိုမှုများအားမူဝါဒနဲ့ညီဖြေကြားပေးနိုင်မှုမျိုးတွေလိုအပ်တယ်လို့ဝန်ကြီးချုပ်ကထပ်လောင်းဆိုပါတယ်ရှင်။ဆက်လက်ပြီးစစ်ပေးဆောင်လူငယ်များနဲ့ကလေးငယ်များရေးဆွဲထားသောပကြီကားများအားဂျပန်နိုင်ငံတွင်ရမုံငွေရှာဖွေရောင်းချနိုင်ရဲ့အတွက်ပြည်ထောင်စုဝန်ကြီးနော်ဆူဆနာလှလှဆိုးနဲ့ NUG ဂျပန်ကိုယ်စားလှယ်ရုံးတို့ဆွေးနွေးတဲ့သတင်းကိုတင်ပြပါမယ်။ဇွန်လ16ရက်မှာအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးနော်ဆူဆနာလှလှဆိုးကအခုလိုအတည်ပြုပြောကြားထားပါတယ်။ဂျပန်နိုင်ငံအမျိုးသားညီညွတ်ရေးအစိုးရရုံးမှဒေါ်ဆိုင်ဘူဒီအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးရုံးတို့လာရောက်တွေ့ဆုံခဲ့ပြီးစစ်ပေးဆောင်လူငယ်များနဲ့ကလေးများရေးဆွဲထားသောပကြီကားများအားကြည့်ရှုအားပေးခဲ့ပါတယ်။ပကြီကားများအားဂျပန်နိုင်ငံတွင်ရန်ပုံငွေရှာဖွေရောင်းချနိုင်ရဲ့အတွက်ဆွေးနွေးခဲ့ပါတယ်လို့ဝန်ကြီးကဆိုပါတယ်။လက်ရှိမှာအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနဟာလူငယ်အမျိုးသမီးများနဲ့စစ်ပေးဆောင်များကိုဦးစားပေးကူညီဆောင်ရွက်လက်ရှိပါတယ်ရှင်။ရုရှားကိုအချမ်းဖက်စစ်ကောင်းဆောင်ကလက်နက်တင်ဖို့ရောင်းချမှုတရားစွဲလို့ရအောင် NUG တရားရေးဌာနကလေးလာဆောင်ကြည့်နေတဲ့သတင်းကိုဆက်လက်တင်ပြပါမယ်။ဇွန်လ15ရက်အတွင်ကူးပြောင်းရေးဆိုင်ရာတရားမျှတမှုမှသည်ပြစ်ဒဏ်ကင်းလွတ်ခွင့်အဆုံးသက်ချင်းစီတို့ခေါင်းစဉ်နဲ့ဆွေးနွေးရမှာရုရှားကိုအကြမ်းဖက်စစ်ကောင်းဆောင်ကလက်နက်တင်ဖို့ရောင်းချမှုတရားစွဲလို့ရအောင် NUG တရားရေးဌာနကလေလာဆောင်ကြည့်နေတယ်လို့တရားရေးဝန်ကြီးဦးသိန်းဦးကပြောပါရယ်အခုဆိုရင်ရုရှားကိုမင်းအောင်နိုင်တို့ကအကူအညီပေးတာမို့လို့ဒါကြံရပါရီဖြစ်နိုင်နေဆိုတာကိုလည်းဒါကြည့်ရှုနေပါရယ်တကယ်လို့အဲ့ဒါကအထောက်ထားတွေတွေ့တယ်ကျွန်တော်တို့နိုင်ငံကလက်နက်တင်ဖို့နေတာတွေ့တယ်ဆိုရင်ဒီဟာတွေလည်းတရားစွဲလို့ရအောင်တရားစောင့်ကြည့်လေ့လာနေတဲ့အနေအထားဖြစ်ပါတယ်လို့ဆိုပါတယ်။လက်ရှိမှာရုရှားနိုင်ငံမှယူကရိန်းနိုင်ငံကိုကျူးကျော်ဆက်ကွဲဆင်နွှဲနေပြီးနိုင်ငံတကာကရုရှားနိုင်ငံကိုအရေးယူပိတ်ဆို့မှုများဆက်တိုက်လှုပ်ဆောင်လက်ရှိပါတယ်ရှင်။စစ်တမရင်ဆက်ကြမ်းကြုတ်မှုများကျူးလွန်ရာ၌တန်ဆွမ်းသူများဖြစ်စေမတန်ဆွမ်းသူများဖြစ်စေခွဲခြားခြင်းမရှိဘဲကျူးလွန်လက်ရှိနေတယ်လို့တမ္မတ်ကြီးဦးကျော်မိုးထွန်းပြောကြားတဲ့သတင်းကိုဆက်လက်တင်ပြပါမယ်။ဇွန်လ15ရက်မတန်ဆွမ်းသူများအခွင့်အရေးများဆိုင်ရာသဘောတူစာချုပ်ဝင်နိုင်ငံများ၏16ကြိမ်မြောက်ညီလာခံ၌ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ္မတ်ကြီးဦးကျော်မိုးထွန်းကအခုလိုပြောကြားခဲ့ပါတယ်။အဓိကအဖြစ်စစ်တမရစ်စစ်ကြမ်းကြုတ်မှုများကျူးလွန်ရာ၌မြန်မာနိုင်ငံအတွင်းနေထိုင်သူများအားတန်ဆွမ်းသူများဖြစ်စေမတန်ဆွမ်းသူများဖြစ်စေအမျိုးသားအမျိုးသမီးကြည်တည်ငယ်သည်ပို၍ခွဲခြားခြင်းမရှိဘဲကျူးလွန်လက်ရှိကြောင်းတို့ဖြစ်ရာအဆိုပါထိရှာလွယ်သောအုပ်စုများသည်ပဲပေါင်းစုံထောက်ပံ့ကူညီမှုများကိုအထူးလိုအပ်လက်ရှိကြောင်းအထူးသဖြင့်၎င်းတို့၏အခြေအနေသည်စိုးရိမ်ရသည့်အခြေအနေတွင်ရှိကြသည့်အတွက်အသက်ကယ်ဆယ်ရေးအကူအညီကျန်းမာရေးစောင့်ရှောက်မှုစားနပ်ရိက္ခာလုံလောက်မှုနှင့်အခြားသောလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများကိုအထူးလိုအပ်လက်ရှိကြောင်းတမ်မတ်ကြီးကဆိုပါသည်ဒါအပြင်မြန်မာပြည်သူလူထု၏ဆန္ဒနှင့်အညီမြန်မာနိုင်ငံအားဒီမိုကရေစီလမ်းကြောင်းပေါ်သို့ပြန်လည်ရောက်ရှိစေနိုင်ရေးနှင့် Federal Democracy နိုင်ငံတည်ထောင်နိုင်ရေးတို့အတွက်နိုင်ငံတကာအနေဖြင့်ထိရောက်မှုရှိသောပံ့ပိုးကူညီမှုများကိုအရေးတကြီးဆက်လက်ထောက်ပံ့ပေးရန်လိုအပ်ပြီးသို့မှသာမြန်မာနိုင်ငံအနေဖြင့်မတန်ဆွမ်းသူများ၏အခွင့်အရေးများကိုတာမကစစ်အာဏာရှင်များအောက်ဆိုးရွားသောဒုက္ခများခံစားနေကြရသည့်ဒီမိုကရေစီငင်းချရင်းနဲ့တရားမျှတမှုတို့အားလိုလားတောင့်တနေသည့်ပြည်သူများ၏အခွင့်အရေးများကိုပါမြင့်တင်ကာကွယ်ပေးနိုင်မှာဖြစ်တယ်လို့တမ္မတ်ကြီးကဆိုပါတယ်ရှင်ဆက်လက်ပြီးမြောင်မြို့နယ်နနွင်းကိုင်းရွာရှိနာရင်အိမ်တို့အကျန်းဖက်စစ်တပ်ကဝင်ရောက်ပစ်ခတ်၍အရက်သားတအူးကြီးထိမှန်တေဆုံးတဲ့တဲ့တင်ကိုတင်ပြပါမယ်
โซล่าสงายเนี่ยนั่นเป็นมาสกาวสีจัดสีจ้าวฮะสกายนายมีอามิวเนี่ยนั่นเรื่องการอยู่กับวิญญาณสีเนี่ยเคราโลตอนที่เอ็งอาสูญญาแทงอัดยาบาร์เลยมีอามิวเนี่ยเจ้าเย่สกายเนี่ยเป็นมาทุเรศีเดียสีจ้าวฮะโซล่าสงายเนี่ยนั่นเช่านายขันมาโลแต่เนี่ยกงยารินจะเพื่อนั่นเรื่องการอยู่กับจะเพื่อยาวสีลากีบาร์เลยนั่นเรื่องการอยู่ตัวติดจะสียาวสีลาเซนนายเย่สีตัวเองตัวสกาวสีจัดมียาวสีลาบีที่ดูมีทุบเย่ใจสกาวสีจัดมีมาไล่ลามเจ็ดขยุยอัตตงเสวินเจอมิวตาตะอุเตส่งเขียบไปลุกโซบาร์เลสิกองสีจำยาเย้าในจังตรียาดีเน่กากุยอพเวมยามะสุปาวลายาเขจ่าตัวเร่ทุสิจจาวหาเชชเชนเปียนสุตัวเขยุยที่ด้วยใจเวมผิดว่าเขบุลุกตียาบาร์เช่นเอาลานเลื่อนจีนุยอุทิเลมแมกงโซลาด้วยดูเอาสันสุจิโยปงเนบาทวีทาริตเรียงหัวเราส่งติดยาปิดเชมาร์เร่โซล่าสกุยฮะในงานโอเยตันเป็นคำปกติดาวสันสุจิเอะมวยในเล็บพิบาร์เร่โซล่าด้วยนิวอุติเมสุมวยในชีเดลาพิโลที่เล่มักเลโกอเมสุปงในทุกทาราพิบีอเมติอันในเวฟูเลกังบีโซล่าต้องเสียเนมาที่เพื่อมาพิบีเต็งเดียสุเพียงสุเมปองมีสวยการทุชินเล็บพิในตอนหลังเล่กุญย์ป่าวยาเยาปาร์เร่ลุจะเป็นนิวอุสาโชยังกุสเลกัสุทาวาร์เร่ออนไลน์ฮวนจีนูทีโก้ Page Messenger มา24นายปัลลงที่ทุนายมีผิดกาลีเมียนลวยกูสวาที่ทุนายเยโกเลลกซองทาบาร์เดเซเตมาเบ CDM Success Committee มาจิมูเย CDM ตูนวยอูทีตะซองทอกโกแคมเปญซาเตมีโลซงละ16เยมา CDM Success Committee กะตีเปซูทาบาร์เดCDM Success Committee မှာជីမှု၍ CDM တဦးနှွေဦးထီထောက်ဖို့ကမ်ပိန်းမှာထီတဆောင်မှစတင်ဝဲယူကပြည်သူဝန်ထမ်း CDM များကိုလက်ဆောင်ပေးနိုင်ရန်ကိုငြိပေးပါမယ်လို့ဆိုထားပါတယ်။ထီဆဲဆောင်တဲ့အထက်ဝဲယူသူကိုလက်ဆောင် post ကလည်းထုတ်ဝေပြီးပေးအပ်သွားမှာဖြစ်ပါတယ်။အောင်လန်လွင့်ကျင်နှွေဦးထီရောင်းရငွေဟာ CDM ဝန်ထမ်းများကိုလှဆင်ထောက်ပံ့ပေးနေတာလည်းဖြစ်ပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ရှင်။